မော်ရမပင်လယ်ကွေးတွင်းကနေထိုင်းနိုင်ငံဘက်ကသဘောတန်ငွေပိုက်လိုင်းတွေဆွဲပေးခဲ့တဲ့ Total Swine Company ကသူတို့ရဲ့လုပ်ငန်းတွေကိုလေးလာဖို့အတွက် Handling ဥက္ကဋ္ဌဒေါက်ဆန်းစုကြည်ကိုဖိတ်ခေါ်ခဲ့တာဖြစ်ပါတယ်။တဝဲခိုင်တွင်းက Total Company လုပ်ငန်းခွင်အတွင်းကြာရောက်တဲ့ကံပေါက်ဒေသကကြီးရာဒီမှာပညာရေးကျန်းမာရေးနဲ့ဒေသခံတွေရဲ့ဘဝရည်တည်နိုင်ရေးအတွက်ဘယ်လိုဆောင်ရွက်ပေးနေတယ်ဆိုတာတွေကိုဒေါက်တာဆန်းစုကြည်ကဒေသခံတွေနဲ့ဓာတ်ရိုက်တွေ့ဆုံလေ့လာပါတယ်။ပြီးရင်ကျွန်တော်တို့ခု PDD ပတ်လည်လည်းဒီမှာကျွန်တော်တို့မှာဘိုးဘွားလက်ထက်ကတည်းကလှုပ်ရှားတာတဲ့လိုင်စင်ဆိုတဲ့ဆိုင်ရွေးရှိတာတောင်းကျွန်တော်တို့မှာအဲ့ဒီမှာဥယျာဉ်ချမ်းနဲ့အကလုံးဆုံးသွားပါတယ်ခင်ဗျာ။ရည်တွင်းဆိုတော့တူးလို့မရဘူးခင်ဗျာ။ဟုတ်ကဲ့အဲ့နာမရှိဘူး။ဘယ်တို့ကြောင့်ရည်လည်းခက်ခဲတော်တော်ဖြစ်ပါတယ်ခင်ဗျာ။အခုကပတ်လန်းနေလာတဲ့ပို့ထိုးတော့အခုပတ်လန်းနေလာတဲ့ချိန်ကျတော့ကျွန်တော်ရွာရဲ့ချောင်းကနောက်တဲ့ချိန်ကျတော့တောက်ရီတောက်ရီလို့ကိုခက်ခဲနေနေရှိပါတယ်ခင်ဗျာ။ပတ်လန်းကြပို့ပြီးတော့ရည်ကတော့ဟုတ်ကဲ့မီစီတော့လည်းအောင်ကြတော့ကုမ္ပဏီရဲ့စီစဉ်ပေးမှုနဲ့ဒေသခံတွေနဲ့တစုတဝေးတဲ့တွေ့ဆုံရမှာလည်းပဲဒေသခံတွေအတွက်လှုပ်ပေးဖို့လိုအပ်တာတွေကိုပြောဆိုကြသလိုဒေသခံတွေဘက်ကလှုပ်ဆော်ရမှာကိုလည်းပဲဒေါအောင်ဆန်းစုကြည်ကပြောပါတယ်ဒါပြင်ဒေသခံတွေအနေနဲ့မြို့ဖလားအသက်မွေးဝမ်းကြောင်းလုပ်ငန်းတွေကိုပြစ်ပယ်ပြီးဈေးကွက်မှာငွေပူရတဲ့ rubber site ပြူးရီးတစ်ခုတည်းနောက်ကိုပဲမလိုက်ကြဘူးလို့ပဲသတိပေးသွားပါတယ်ခင်ဗျာ